ပြည်နယ်ငံကြောင့်ဖြစ်ပါတယ်။ဇမ္မာကလေးတို့ကိုပြည်နယ်ငံရဲ့တီမီယာနဲ့အကျယ်ဝန်းကိုရှင်းပြမယ်။ပြည်ထိုင်နိုင်ငံကရောပါတိုက်ကအနောက်ဘက်ကမ်းလွန်ပင်လယ်ပြင်မှာတည်ရှိတဲ့ကျောင်းစုနိုင်ငံဖြစ်တဲ့ဆင်းမြင်းနိုင်ငံအုပ်ချုပ်တဲ့နိုင်ငံဖြစ်တဲ့အတ္လန္တစ်သမုဒ္ဒရာမြောက်ပိုင်းမှာတည်ရှိတဲ့မြောက်လက်ဒီကျူး 50°C အနောက်ဘက်အိုင်ယာလန်နဲ့ကုန်းပြည်ဆက်ဆက်လျက်ရှိတယ်။အနောက်မြောက်ဘက်မှာပင်လယ်ရေပြင်မိုင်9000ကျော်ချပြီးတော့အိုက်စ်လန်ကျွန်းရှိတယ်။ပြည်ထိုင်နိုင်ငံကအေရီယာ 3000 ဣရိရှာကျောင်းစုကဥရောပတိုင်းနဲ့တဆက်တည်းဖြစ်ရာတောင်တန်းလွင်မြင်တွေဟာဥရောပတိုင်းမှာတောင်တန်းများလွင်မြင်တွေရဲ့အဆက်ဖြစ်တယ်။တောင်ပေါ်ဆုံးပိုင်းမှာပါကြံ့လေသားတွေဟာရှေးခါကရေခဲဖုံးလွှမ်းခဲ့တဲ့ဒေသတွေဖြစ်ပြီးရေခဲမြစ်တိုက်စားမှုကြောင့်ဖြစ်ပေါ်လာတဲ့မြေပြင်လက္ခဏာရပ်တွေကိုတွေ့ရတယ်။စကော့တလန်နောက်ဘက်ကမ်းရိုးတောင်မှာဖြစ်ရောများနဲ့အိုင်ယာလန်မြောက်ဘက်မှာရေအိ
client တို့ဖြစ်ကြတယ်ပြီးရင်နိုင်ငံဘယ်ချက်တွေမှမူတည်ပြီးဖွင့်ပြရပါလဲဆရာမဟုတ်ပြီပြီးရင်နိုင်ငံဟာတောင်မြောက်ရှည်လာတဲ့ကျွန်းနိုင်ငံဖြစ်ချင်းပင်လယ်ခွေ့ပင်လယ်အော်တွေပေါ်များတယ်ကျွန်းနိုင်ငံဖြစ်တယ်စိတ်ကမ်းကောင်းတွေပေါ်များခြင်းတို့ဟာရေဓာတ်အင်အားကြီးနိုင်ငံဖြစ်လာခြင်းပင်လယ်ရေချာကုန်သွယ်မှုမှာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာခြင်းတွေကိုများစွာအထောက်အကူပြုတယ်ဆက်လက်ပြီးတော့ဗီဒီနိုင်ငံရဲ့ရာသီဥတုနဲ့သွားပေါက်ပင်တဲ့အကြောင်းကိုဆွေးနွေးမယ်။ဆရာမဗီဒီနိုင်ငံရဲ့ရာသီဥတုကတမုတ်နိုင်ငံရဲ့ရာသီဥတုနဲ့မတူဘူးပေါ့နော်။အေးဟုတ်ပါတယ်။ဗီဒီနိုင်ငံကတမရွေးမှာကြာရောက်တယ်။ဥရောပတိုက်ခတ်နောက်ဘက်မှာရှိပြီးပင်လယ်မှာတိုက်ခတ်တဲ့အနောက်လေများရရှိခြင်းနောက်အတ္တလန္တိတ်ရင်းနှီးစည်းကြောင်းရဲ့ပြုပြင်မှုကိုခံရခြင်းကြောင့်လက်တီကျူတီနီယာနဲ့နှိုင်းစာသောနှွေးသောရာသီဥတုကိုရရှိတယ်။လာစဉ်ပြင်းမြမျက်စိမှပူချိန်ဟာ65ဒီဂရီဖာရင်ဟိုက်ထက်နည်းပြီး39ဒီဂရီဖာရင်ဟိုက်ထက်ပိုမိုတယ်။စိုက်ကလုန်းကြောက်ချိန်မှာတိမ်ထူခြင်း၊မိုးရွာခြင်း၊စီးနှင်းကျခြင်းတွေဖြစ်ပေါ်ပြီးအင်ဒီစိုက်ကလုန်းကြောက်ချိန်မှာရာသီဥတုကြီးလင်းသားရတတ်တဲ့မိုးလဲတစ်နှစ်ပတ်လုံးရရှိတယ်။ရရှိတဲ့မိုးဟာစိုက်ပြိုးရန်လုံလောက်တယ်။ဆိုတိုင်းစာမြင့်မားခြင်းကြောင့်မြူတူတွေဖြစ်ပေါ်တတ်ပြီးအထူးသဖြင့်ဆောင်းဥတုတွေမှာပိုမိုရေးထူထပ်စွာဖြစ်ပေါ်တတ်တယ်။ဆက်ယုံမှထွက်တဲ့မိခိုးတွေနဲ့မြူတူတွေပေါင်းဆက်ပြီးတော့မိခိုးမြူတူတွေလည်းဖြစ်ပေါ်တတ်တယ်။ဘာဘာပေါက်ပြရလဲတောင်းနိုင်ငံနဲ့မတူဘူးပေါ့နော်။အေးဟုတ်ပါတယ်။ဘာဘာပေါက်ပြအနေနဲ့မြင်းနေဒေသတွေမှာသမပိုင်းရက်ပြတ်တော်များပိုအေးတဲ့မြောက်ပိုင်းနဲ့သဲဆန်တဲ့မြေတွေမှာထင်းယူတော်တွေရေပြူကြောက်တွေမှာမြက်တွေပေါက်တယ်။လေထံပြီးတော့ဆိုဆွတ်တဲ့တောင်ကုန်ဒေသတွေမှာ most လို့ခေါ်တဲ့မြေရိုင်းကွင်းတွေသာရှိတယ်။နော်ကဲကလေးတို့ပြည်ထောင်နိုင်ငံရဲ့လူမျိုးပြည်ဝင်ကိုဆက်လက်ဆွေးနွေးကြမယ်။ဘာလူမျိုးတွေအများဆုံးနေနိုင်မလဲပြောကြည့်ပါ။ဗီတိန်နိုင်ငံမှာဆိုရင်အင်္ဂလိပ်လူမျိုးတွေပေါ့နော်ဆရာမ။ဟုတ်ပါတယ်။ဗီတိန်နိုင်ငံမှာ2012ခုနှစ်မှာလူဦးရေ63သန်းကျော်ဖြစ်တဲ့တစ်စတူရန်မိုင်ကိုပြန်မြလူဦးရေ660ကျော်နေထိုင်နေ။မြေနိမ့်ဒေသပေါ်များပြီးစက်မှုမျိုးကြီးများအများပြားရှိတဲ့အင်္ဂလန်မှာလူနေထူထပ်ပြီးတော့တောင်ကုန်းတောင်တန်းတွေပေါ်များတဲ့စကော့တလန်မှာ
လူနေတိတ်သိမှုအနည်းဆုံးဖြစ်တယ်အများဆုံးနေတဲ့လူမျိုးတွေဟာအင်္ဂလိပ်စကော့လူမျိုးနဲ့အိုင်းရစ်လူမျိုးတွေဖြစ်ကြကဲအခုဆက်လက်ပြီးတော့ဒီနေနိုင်ငံရဲ့စီးပွားရေးဖြတ်ဝင်ဝင်ပိုင်းကိုဆက်လက်ဆွေးနွေးပါမယ်စီးပွားရေးဖြတ်ဝင်ဝင်မှာဆိုရင်ဘယ်လိုလုပ်ငန်းတွေပါမလဲ စီးပွားရေးပထဝီတွင်စိုက်ပျိုးရေးမွေးမြူရေးတက်တော့တနည်းပစ္စည်းနဲ့စက်ဝင်လုပ်ငန်းစတင်လုပ်ငန်းတွေပိုင်းမှာဆရာမဟုတ်ပါတယ်ဒီနေနိုင်ငံရဲ့ကုန်ပစ္စည်းဧရိယာရဲ့၄ပုံ၃ပုံကိုစိုက်ပျိုးမွေးမြူရေးအတွက်အသုံးပြုထားတယ် ရာသီဥတုမြတ်တရီမိုးတစ်နှစ်ပတ်လုံးရာသဖြင့်အပင်ပေါက်ွားခြင်းကြာရှည်ပြီးမျက်ခင်းများတစ်နှစ်ပတ်လုံးစိမ့်လန်းတယ်။သိပ္ပံနီးကြားစိုက်ပျိုးမွေးမြူခြင်းခိမီစက္ကရိယာများကိုအသုံးပြုခြင်းတို့ကြောင့်အထွတ်နှုန်းမြင့်မားတယ်။ဂျုံဘာလီကဲ့သို့သီးနှံတွေကိုအင်္ဂလန်ရှေ့ပိုင်းနဲ့စကော့တလန်ရှေ့ပိုင်းတို့မှာအများဆုံးစိုက်တယ်။အခြားစိုက်ပျိုးသီးနှံတွေဟာအုတ်၊တရားမုံလား၊နွားစားမြက်၊အာလူ
တယ်။နောက်ပြီးကျွန်းနိုင်ငံဆိုငါအောင်မေးပါလားဆရာမ။မြက်ခင်းနေပေါ်များတော့နိုင်ငံပြည်တဲ့ကြောင့်မလို့မွေးမြူရေးမှာအရေးပါ။ခင်မီနီးစနစ်နဲ့မွေးမြူတယ်။မေထုံမဲ့သားပေါက်ခြင်းတို့ကြောင့်တိရစ္ဆာန်မွေးမြူတယ်အထူးအောင်မြင်တယ်။နွားသိုးဝက်ကြက်တို့ကိုအဓိကမွေးမြူတယ်။သိုးကိုအသားနဲ့သိုးမွေးအတွက်အဓိကမွေးမြူတယ်။ပောင်ဝင်းရင်ပင်လယ်ဟာငါးပေါ်များတဲ့ပင်လယ်ရင်ဖြစ်တဲ့အတွက်ကြောင့်မလို့ငါးမွေးမြူလုပ်ငန်းဟာတိုးတက်လာပြီးတော့ဥရောပမှာအရေးပါဆုံးနဲ့ငါးဖမ်းနိုင်ငံတွေမှာတခုအပါဝင်ဖြစ်တယ်။ကဲကလေးတို့ဒီချိန်နိုင်ငံရဲ့တွင်းနဲ့ပြည်ပြတဲ့ပုံကိုကြည့်လိုက်ပါမှာရေနံနဲ့သွားတန်းငွေတွေထွက်တဲ့ပုံကိုကြည့်ပါ။အဲ့မှာဆိုလို့ရှိရင်ဒီချိန်နိုင်ငံရဲ့တစ်တော့ area ဟာဧက၅တန်းကျော်ရှိတယ်။အချို့ဟာတစ်တော့ဆိုင်ကင်းတွေဖြစ်တယ်။အရေးကြီးဆုံးတွင်းနဲ့ပြည်စီဟာရေနံနဲ့သွားတန်းငွေဖြစ်တယ်။ကမ္ဘာရေနံအများဆုံးထွက်တဲ့နိုင်ငံတွေထဲမှာပါဝင်နေသဘာဝတန်းငွေအထက်ကကုဗမီတာတန်းမှာ2000နီးပါးရှိ။ကြောင်မီးသွေးကို73ရာစုနှစ်ကစပြီးတော့တူဖော်ခဲ့တယ်။ကြောင်မီးသွေးအမြောက်များရရှိခြင်းဟာဆိုလို့ရှိရင်18နဲ့19ရာစုမှာဖြစ်ပေါ်ခဲ့တဲ့စက်မှုသဏ္ဍာန်ပြောင်းလဲရေးကိုအများစွာအထောက်အကူပြုခဲ့။ကြောင်မီးသွေးတန်ကြီး 97.6 တန်းကျော်ထွက်တဲ့တန်ရိုင်းတန်ကြီးက17သိန်းထွက်ရှိ။ကဲတန်ရိုင်းတတ်ထုတွင်းတွေမှာအင်္ဂလန်မှာရှိတယ်။အခြားအရေးပါတဲ့တွင်းနဲ့ပစ္စည်းတွေကတော့ခဲမဲ့ဖြူ၊ပိုတက်ရှ်မြေဈေးမြေသေးဖြူမြေဖြူစသည်တွေဖြစ်တယ်ကျမဒါဆိုပြီးတဲ့နိုင်ငံကတွင်းထက်တွေများမှာပေါ့နော်အေးဟုတ်ပါတယ်ကွယ်ဒီချိန်နိုင်ငံကစက်မှုသဏ္ဍာန်ပြောင်းလဲရေးပထမဆုံးဖြစ်ပေါ်ခဲ့တဲ့နိုင်ငံဖြစ်တယ်အခုအခါမှာစက်မှုအဖွဲ့အစည်းနိုင်ငံတွေမှာသူကတခုအပါဝင်ဖြစ်နေပြီးစက်မှုထွက်ကုန်ပစ္စည်းအမျိုးမျိုးထုတ်လုပ်တယ်ကမ္ဘာတန်မဏိအများဆုံးထုတ်တဲ့နိုင်ငံတွေမှာတခုအပါဝင်ဖြစ်တယ်ဥရောပကြောင်မီးသွေးနဲ့တန်မဏိအဖွဲ့ဝင်နိုင်ငံလည်းဖြစ်တယ်ဟာတန်မဟုတ်တဲ့တတုတွေကိုပြည်မြန်တန့်စင်တဲ့လုပ်ငန်းမှာအဓိကထွက်ကုန်နေရာအလူမီနီယံတန့်စင်ပြီးကြီးနေခဲတို့စသည်လိုဖြစ်တဲ့ပြည်ထောင်နိုင်ငံကခဲမဲ့ပြူအနေငယ်မှာအပကြံတတုတွေကိုပြပမှမှာယူတင်သွင်းရအစိမ့်မြင့်ဤပညာနဲ့ပြုလုပ်တဲ့အာကာသယင်တွေလေယင်တွေအီလက်ထရောနစ်ပစ္စည်းတွေရေနံဓာတုလုပ်ငန်းတွေနျူကလ িয়ার နဲ့အခြားလောင်စာလုပ်ငန်းတွေမှာသုံးရတဲ့တိုက်တေနီယံတတုဆက်ကဲ့သို့တော့တတုဆက်တွေကိုလည်းထုတ်လုပ်အခြားရေးပါတော့စက်မှုလုပ်ငန်းများမှာအဆောက်အုံသုံးမီးလက်မြေအုပ်မှန်စသည်တို့ထုတ်လုပ်တဲ့လုပ်ငန်းများသင်းမော်မော်တော်ကားလေယာဉ်များစသည့်ယင်းမျိုးမျိုးထုတ်လုပ်တဲ့လုပ်ငန်းတွေအဝတ်ထည်လုပ်ငန်းစားတောက်ကုန်ပြုပြင်ထုတ်လုပ်တဲ့လုပ်ငန်းများအီလက်ထရောနစ်ပစ္စည်းများထုတ်လုပ်တဲ့လုပ်ငန်းလူသုံးကုန်ပစ္စည်းအမျိုးမျိုးထုတ်လုပ်တဲ့လုပ်ငန်းတွေဖြစ်ကြတယ်အခုပြည်ထောင်နိုင်ငံရဲ့ပို့ဆောင်ဆက်သွယ်ရေးနဲ့မြို့ကြီးအကြောင်းကိုဆက်လက်ဆွေးနွေးကြရမှာအဓိကပို့ဆောင်ရေးဘာဖြစ်မလဲဆိုတာပြောကြည့်ပါဦးချိုးနိုင်ငံဆိုတော့ရေချောင်းအဓိကဖြစ်မယ်လို့ထင်ပါတယ်ဆရာမအေးဟုတ်ပါတယ်ပြည်ရင်းတည်ရေးဘုဆောင်ရေးမှာမော်တော်ကားလမ်းတွေရတော့များစွာရေးပါတယ်ဒီချိန်နိုင်ငံကကမ္ဘာပေါ်မှာမြေထားလမ်းကိုစတင်အသုံးပြုတဲ့နိုင်ငံဖြစ်တယ်မြေထားလမ်းမိုင်1000ကျော်ရှိတယ်အဓိကမြို့ကြီး3မြို့ဖြစ်တဲ့လန်ဒန်ဂလက်စကိုနဲ့လီဗာပူးမြို့တွေမှာမြေရောက်မြေထားလမ်းတွေရှိတယ်ပြည်ထောင်နဲ့ပြင်သစ်နိုင်ငံကြားရှိဒိုဘာရေလက်ကြားကိုဒီကဥမင်တွေဖောက်ပြီးတော့မြေထားလန်ကမ်းလန်တွေဆက်သွယ်မှုရှိနော်ဒီနိုင်ငံကကျွန်းနိုင်ငံဖြစ်ချင်းစက်မှုဖွံ့ဖြိုးခြင်းတို့ကြောင့်ပြည်ပရေချောင်းဆက်သွယ်ရေးဟာများစွာဖွံ့ဖြိုးတယ်စိတ်ကမ်းပေါင်း300ကျော်ရှိတယ်ကုန်တင်ကုန်ကျအများဆုံးပြုလုပ်တဲ့စိတ်ကမ်းတွေဟာဆိုလို့ရှိရင်ရှက်လန်လန်ဒန်ဆောက်တန်ဒန်မန်ချက်စတာနဲ့လီဗာပူးတို့ဖြစ်တယ်ပြည်တွင်းပြည်ပရေချောင်းဆက်သွယ်ရေးဟာများစွာတိုးတက်တယ်လန်ဒန်မြို့မှာရှိတဲ့ဟစ်ထရိုးလေဆိပ်ကကမ္ဘာပေါ်မှာခရီးသည်နဲ့လေယာဉ်အဝင်အထွက်အများဆုံး
အပြည့်ပြည့်ဆိုင်ရာလေဆေးကြီးဖြစ်တယ်။ကဲပြီးရင်ရဲ့ကုန်တယ်ရေးကြောင်းကိုလေ့လာရင်ဘာတွေအများဆုံးတင်ဖို့မလဲကလေးတို့ဆက်ပစ္စည်းတွေလို့ထင်ပါတယ်ဆရာမ။အေးဟုတ်တယ်။ဟိုမီကုန်တယ်ရေးမှာပို့ကုန်တွေဟာစက်မှုထွက်ကုန်တွေဖြစ်တဲ့ဆက်ပစ္စည်းများရေနံရင်းအမျိုးမျိုးတံမဏိဓာတုထွက်ကုန်များအထက်အလေစားသောက်ကုန်များဖြစ်တယ်။သင်းကုန်တွေကတော့စားသောက်ကုန်များကုန်ဉျန်းပစ္စည်းများကုန်ချောနဲ့တက်ဝက်ချောပစ္စည်းတွေပါဝင်တယ်။ဗြိတိန်နိုင်ငံရဲ့မြို့တော်နဲ့အကြီးဆုံးမြို့မှာလန်ဒန်မြို့ဖြစ်တယ်။ကမ္ဘာအကြီးဆုံးမြို့များမှာတစ်ခုအပါဝင်ဖြစ်တဲ့နန်းတော်ပါလီမန်ဆောက်အုံတွေရှိတဲ့အပြင်စာကြီးတိုက်ကြီးများပြတိုက်ကြီးများတက်ကတူနဲ့အခြားကျောင်းများရှီအောင်ဆောက်အုံများအများအပြားရှိတဲ့မြို့ကြီးလည်းဖြစ်တယ်။စက်မှုလုပ်ငန်းတွေလည်းအများအပြားရှိပြီးကုန်းလန်ခီးများလာရောက်ဆုံတဲ့နေရာလည်းဖြစ်တဲ့သိန်းမြို့ဝကျေးထိပ်မှာရှိ၍ပင်လယ်စေကမ်းမြို့ကြီးလည်းဖြစ်တဲ့ဘာမင်ဟမ်မြို့ဟာအင်္ဂလန်နယ်လယ်ပိုင်းမှာရှိပြီးဗြိတိန်နိုင်ငံရဲ့ဒုတိယအကြီးဆုံးစက်မှုထွန်းအားသောမြို့ကြီးဖြစ်တယ်။တခြားထင်ရှားတဲ့မြို့ကတော့စကော့တလန်ရဲ့မြို့တော်ဖြစ်သောအက်ဒင်ဘာရာစကော့တလန်နောက်ပိုင်းရှိဂလက်စရိုဝေလနယ်မှာရှိတဲ့ကာဒစ်မြို့အိုင်ယာလန်မြောက်ပိုင်းဤမြို့တော်ဖြစ်တဲ့ဘဲဖန်မြို့အင်္ဂလန်နယ်မှာရှိတဲ့မန်ချက်စတာမြို့လီဗာပူးမြို့စသည်တို့ဖြစ်တယ်။အဲကလေးတို့ဒီနေ့ဆောင်မပြလာခဲ့တဲ့ဗြိတိန်နိုင်ငံကစီးမင်းခံပင်စနစ်ကိုအုပ်ချုပ်တဲ့နိုင်ငံဖြစ်တယ်။ကဲကမ္ဘာပေါ်မှာမိသားစုကိုစတင်သုံးပြနိုင်ငံကဘယ်နိုင်ငံလဲ။ဗြိတိန်နိုင်ငံ။ဟုတ်တယ်။နော်။အဲ့တော့ကသူတို့မှာခီးတယ်နဲ့လေရန်ဝင်တဲ့အများဆုံးဖြစ်တဲ့ပြည်ဆိုင်ရာနေသိကြီးရောမရှိဘူးလား။ရှိပါတယ်။နော်။ကြည့်တယ်ကမ္ဘာမျိုးကြီးများမှာလည်းတစ်မျိုးအပါဝင်ဖြစ်တယ်။အဲ့တော့ကလေးတို့ဒီပိုင်းကိုနားလည်ကြပါလား။နားလည်ပါပြီ။အဲ့တော့နော်အခုဗြိတိန်နိုင်ငံရဲ့အကြောင်းကိုသင်ခန်းစာကိုဒီမှာပဲညှိနှိုင်းလိုက်မယ်။မင်္ဂလာပါ။မင်္ဂလာပါဆရာမ